ตัวมวยอ่ะตัวเนี้ยอ่ะอาเส้มไม่ชื่อบาโลจอกเลยบานะอาเส้มชื่อไม่ชื่อยังจอกผู้กาวเลยมวยสร้ากูบอกแล้วมวยอ่ะซัดตัดนี่พี่สว่าตีไอ้เฉยนี่สุจะตีไม่ทาบ่เนาะอะลุญัสิไม่ทาไอ้เส้นนี่สุแล้วตัวอ่ะเบเฉยซื้อมาแล้วไม่ตีกูอ่ะหลุบแล้วไม่หลุบเยกูเนเน่หลุบไล่โหตัวอ่ะแล่มีตะคู่ๆลงมาแล้วจอกเลยพี่แล้วบะตูตินไล่ด่าแล้วไม่ตีวิดีโออ่ะตลอดเลยปอกตัววันมิเลียนแล้วผิดตัวบ่เนาะตะเกเรนเบียผิดตัวไปสิตีเยตะเกไก่ก็ได้เส้นนี่หมายเจ็ดนี่ဒီနှစ်ကိုတော့ပို့ပြီးအားရတာပေါ့เนาะဒီနှစ်စမိုင်းဆီရီးဇက်တိုက်လည်းဖြစ်တယ်ပြီးတော့ရလာတဲ့ character တိုင်းကလည်းအရင်လိုအလိုပေါ့ပေါ့ပါပါ character မျိုးမဟုတ်ဘဲနဲ့ကိုတို့အများကြီးစူးစမ်းရမယ့် character တွေလာရဲပေါ့เนาะအဲ့တော့လည်းပို့ပြီးဝမ်းသာပါတယ်ဟုတ်အဲ့တော့ရိုက်တဲ့ကားကမွေးစင်းနေနှစ်စင်းလောက်ပါလေဒီကားတွေမှာတော့ဘိုးတွေရိုက်ခဲ့အဲ့ကားကတဲ့ဟို spine မှာဆိုလို့တိတ်တော့မပြောသေးဘူးနော်ဒါပေမဲ့မွေးစင်းတော်တော်လေးပါတယ်ပေါ့နော်ဟုတ်ဟုတ်တောက်တင်ထားရည်လည်းရှိရတယ်ဟုတ်ဟုတ်လန့်သွားမှာဘိုးရှိတယ်အဲ့လန့်နေတဲ့ဒီကားဟိုအဲ့ကားထွက်လာရင်တိတ်တိတ်ချာချာပို့ပြီးတော့ promo လုပ်ချင်တယ်ပေါ့နော်ဘာလို့ဆိုတော့ဒီအမှန်တကယ်ဆိုလို့ရှိရင်ဇက်ညုံစာဖတ်တယ်ကမွေစင်းပါတယ်ကတဲ့ပြောတယ်ပေါ့နော်အာတဲ့အကြောက်ဆိုတာမွေပဲတဲ့အဲ့လိုဗီဒီယိုတွေပါ online မှာတက်လာရင်တော့ကြော်ကြော်သွားတဲ့ထဲမှာပါတယ်ပေါ့နော်အဲ့လိုအာတဲ့အဲ့လိုမွေစင်းကတော့ကြောက်တယ်ပေါ့နော်အဆင်မပြေတော့ဘူးလို့ပါဆိုတော့အရင်အဲ့လိုတခုဆိုလဲအရင်နှလုံးအရင်တုံတက်တဲ့သူဆိုတော့လေအာရရညီမလေးဘာမှဖြစ်ဘူးလေညီမလေးတရားထိုင်နေပြီးမှာပဲတော်သူဖြတ်သွားမှာလေဆိုတော့အော်ဟုတ်လားလို့ဟိုဒါမှမဟုတ်လို့ကြောက်တယ်နော်လို့အဆင်ပြေပါမလားပါ냐ဆိုပြီးတကယ်စင်းမော်လဲရောက်တော့အဲ့လိုထိကန်ရတဲ့ဟာကြီးပါပါတယ်ပေါ့နော်ဒါတော့တဲကတော့ spy မိမှာဆိုမတင်သေးရပါတော့ဒါပေမဲ့ဘယ်သူတင်လိုက်တာလဲမသိဗီဒီယိုကတော်တော်လေးပေါက်သွား1 million လောက်ဖြစ်သွားတယ်ပေါ့နော်တကယ်တမ်းဘေးကဖြတ်သွားပဲရှိသေးတယ်တကယ်ကင်ရတဲ့စင်နေအများကြီးကျန်သေးတယ်မွေစင်မွေစင်ဟုတ်ဒီကလေမွေရကြောက်တဲ့ရလေဟိုตัวมวยอ่ะตัวเนี้ยอ่ะอเส้นไม่ชื่อบาโลจောက်เลยบานะอเส้นชื่อๆไม่ชื่อๆยังจောက်ผู้กาวเนี่ยเลยมวยสร้าเต้ารู้ดีก้าย้ายมั้ยสร้าตัวดีมวยอพ่อยะนี่เปียวมวย4มื้อแล้วอยู่ล่ะไจ่ตายวยสุเปียวกูอ่ะจောက်นี่บาเลยสุนี่มาไอ้กานาโกตองไม่กัดเยวะเนาะไอ้เนี่ยสรุปเลยเต้ญัตนาลงอ่ะผู่เว้ผู่เว้ไปชื่อว่ายังจောက်เนี่ยโหญะเนี่ยแหละไอ้ไม่เปียวดีก้าซะซะผัดแท้อ่ะไอ้กานาแบบอย่างจောက်ตาไอ้ซ้ายไอ้เนี่ยมาแล้วโหดอกชอกโหมักไข่วารู้สุเล็กจีกานมาเตจောက်เนาะอสิมเปียละวูเทนน่ะเนาะสุกูอีสุเลยกูเปียวๆหน่อยสุเลยย่าเอญมาลีบ้าผู่ผู่อสิมเปียเลยสุแล้วพี่ก็ตะเกยไอ้တော့กูบอกลมวยอ่ะซะตัดนี่บีสว่าตีไอ้เฉยนี่สุจะเต็มไม่ทาอ่ะบ่เนาะไอ้ลุญัสิไม่ทาไอ้ซินนี่สุแล้วตัวอ่ะเบเฉยซินว่ามาแล้วไม่ตีกูอ่ะหลุบแล้วไม่หลุบเยกูเนเน่หลุบไล่โหตัวอ่ะแล่นมีตะคู่ๆลงมาแล้วจောက်တယ်ပြီးတော့มวยอ่ะดิมวยเสียจ้าดิบะแซกคลีโอเป็ดไปทาอ่ะมะล่ะบ่เนาะပြောเลยだแม้ตุตะบาวยะตะบาวยะเป็ดทาโลษิงจี้มะกาบ่เนาะตุหาลีเนี่ยตูเวอสินเปียซะตะตุชาลีดอกชอกถั่วเนี่ยไอ้หลูเต้โหลักโกถี่แห่คันนี่ไก่แห่คันนี่สุชาดีหน้าดอกชอกบ่เนาะหลูโหถี่เนี่ยบ่เนาะไอ้ฟีลลิ่งอ่ะตลอดซูเวหลูตุปะคงหมอตินยาสินนี่สุยังจောက်တယ်အဲ့တော့အဲ့မွေကကိုကြီးခဲ့တဲ့မွေပေါ့။အန်တေးရတော့မဟုတ်အဲ့တော့ဟိုဘယ်လဲအရင်အစိတ်ပြင်းတဲ့မွေတစ်ခါလဲပါတယ်။အာအဲ့ဟာအကွာနေပြီးတော့ဟိုကျန်တဲ့အက်ဒရိုက်တာအမရလည်းဒီမွေတော့အဆင်မပြေတော့ဘူးတဲ့ဟိုအဲ့ညံများရပေါ့နော်အစိတ်ဒီပိုင်းနဲ့ရှိရဆိုအချားမွေဆိုတော့ဒီမွေကကျတော့အလုံးလေးကြီးရဲတော့ဒီကားထဲမှာလှလဲလှရဆိုပြီးတော့ဒီမွေဖြစ်သွားတာပေါ့နော်ဟာ။အဲ့ညံကျတော့ခုနအဲ့ဒီကမွေနဲ့ရိုက်ရမယ်ဆိုတော့ပြင်းတယ်ဘယ်လိုဖြစ်လို့ရိုက်ဖြစ်သွားလဲလက်ခံဖြစ်သွားလဲ။ဒီဟာလေတော့တဲ့အဲ့ character အရာကိုကအဲ့မွေလေးပါလိုက်လို့ရှင်ပို့ပြီးတော့ပြည့်စုံမယ်ပေါ့နော် character အရာပို့မိုက်သွားမယ်ဆိုတော့တဲ့ကလို့ character ယူရဲထဲမှာပါတယ်လို့ကိုအရန်ကြောက်တယ်ဒါပေမဲ့ဟိုဒါလေးလုံးလိုက်ရင်ပို့မိုက်သွားမှာပဲအခုဆိုလို့ရှင်ဒီဘာမှမဟုတ်ဘေးနားဖြတ်သွားလေးအောင်ပရိသတ်ကအရန်သဘောကျတယ်ပေါ့နော်တကယ်တမ်းတဲ့အရန်ရိုက်ခဲရိုက်ဒီအစင်းလေးဆိုပရိသတ်ပို့သဘောကျတယ်ပေါ့နော်အဲ့ဟာလည်းတွေ့ရဒါပေမဲ့အရန်ကြောက်ပြန်မှာကိုတမီးကိုတစ်ခေါက်ပဲရိုက်ပြီးတော့လို့ဆိုပြီးတော့အဲ့လိုတိတိချာချာတစ်ခါရဲနဲ့အဲ့လိုအပြီးရိုက်ခဲရိုက်စင်းနေလည်းရှိရပေါ့နော်ဟုတ်ပထမဆုံးကိုရအထီးပြေးတယ်ဟုတ်တယ်ဟုတ်တယ်မွေအဲ့တော့မွေမျိုးသားလည်းပြောပါမွေကဟိုစပတ်အုံးလားမသိစပတ်အုံးဖြစ်မှထင်တာဟုတ်ဟုတ်ကဲ့ပါဒီတော့ဆိုမွေတွေ့ရင်ထပ်ပြေးတတ်တဲ့လူသားဟုတ်တယ်ဟုတ်တယ်အဲ့ကားရဲ့တော့မှတဲ့အဲ့လိုတဲရောဟိုရွာဘက်မှာသွားရတာဆိုတော့လေအဲ့မွေရိုက်ပြီးနောက်နေလေအဲ့လိုရွာထဲမှာသူများမွေမတွေ့ဘူးတဲမွေတွေ့ရအဲ့မွေကတောက်လျှောက်ကိုရှီကဖြတ်သွားတာပါညာအဲ့လိုမျိုးတော့တွေ့ရပေါ့နော်ဟုတ်မွေရဲ့အခိတွေ့ရမှာဖြစ်တယ်တော်လေမွေကတော်တော်လေးရည်တည်လားအဲ့လိုအလုံးမွေလုံးကတော်တော်လေးရည်ပြီးတော့ကို့အဲ့လိုဒီလိုတဲရိုးပေါင်မောကဖြတ်သွားတာပါနော်အဲ့လိုဆိုလို့ရှင်ဟိုစိတ်ထဲမှာလို့အီအီနဲ့အဲ့လိုအလုံးကြီးနဲ့ပြီးတော့သူ့ရဲ့ဟိုကြေးခွန်ခေါ်လာအဲ့ဟာလေးကဟိုအသားကိုလေးလို့ဖြက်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 နဲ့အဲ့လိုထိထိပါပါနော်ဒါတော့ကိုကထမိန်တို့ပါတော့ပုံမှာဟိုဟိုအဝတ်စားရှိသေးတယ်ပေါ့နော်ဒီလိုအသားပေါ်ထိတဲ့စင်းလေးဆိုအရန်စက်သိန်းအောင်ဖြင်းဖြင်းထားလို့တဲဆိုအဲ့
ไอ้ซินเดเซซอยังงูပြီးတော့အကျော်ပါကတ်တော့ไอ้ซินပြီးွားတဲ့အချိန်မှာပေါ့เนาะတဲ့မွေးလေးအကုန်လုံးကိုတန်းစီပြီးတော့ကြိုက်တာယူရေဆိုတော့အဲ့လိုတစ်ခါမှမပေါ်မလေးဘူးအဲ့လိုမျိုးကြီးခဲ့လဲအဲ့တဲ့တဲ့မယူအဲ့လိုသွားဟိုအဲ့ကားရောက်ပြီပေါ့နော်မွေကားရောက်ပြီဆိုတဲ့အချိန်မှာအဲ့ driver ကနေပြီးတော့ဟောရဲမွေရောက်ပြီအဲ့မှကြောင့်လုံးဝမကြောက်ဘူးသွားကြည့်ပါလားဆိုတော့အဲ့လိုမကြည့်ချင်ဘူးလို့ဆိုပြီးတော့ရိုက်တာတော့တော်တော်တီးခံပြရရမှာဆိုတော့အကိုပဲသွားရေးရကိုပြပြရမယ်သွားရေးရပေါ့နော်ဟုတ်ရိုက်ထားရဲအဲ့ရဟိုဇက်ကထက်တဲ့ခါကျလို့ရှင်ဗီဒီယိုတော့တော့အနိကတ်တင်မိမယ်ပေါ့နော်ဒီတဲ့ချင်ပါလေပြန်ပြန်တွေးပြီးတော့စသိင်းနေထားဘူးပြန်ပြန်တွေးပြီးတော့လေညင်းရောက်နေအမျိုးမျိုးရှိရှိရဲတဲဆိုအဲ့ဒီကွက်ကိုရိုက်ထားတဲ့ behind the scene လေးဆိုပြန်မကြည့်ရဲဘူးတော်တော်နဲ့လေဒါမှမဟုတ်အခုကျတော့ကျင့်ကျင့်နဲ့ဟိုနည်းနည်းအဆင်ပြေသွားတယ်ပေါ့နော်ပြီးတော့အဲ့မွေကတော်တော်လိန်ပါတယ်ပြီးတော့သူကလေဟိုတိတ်ပြီးတော့ဘယ်လိုပြောမလဲမွေစရာတွေပြောတာပေါ့နော်တဲဟိုလိုပေါင်မွားဖြတ်သွားတဲ့အဆင်နေပါတယ်ဆိုဖြတ်စီချင်တာတော့မဖြတ်ဘူးကိုကကြောက်ပါတယ်ဆိုပေါင်မွားမှာလည်းနေရာမစင်ဘူးအဲ့မွေကမတော်တော့ဘူးပျော်သွားပြီဘာညာလဲအဲ့လို behind the scene မှာအဲ့တန်လေးလည်းပါတယ်တဲချစ်တာပြောလို့အတူရချစ်တာနေမယ်မွေစရာဟိုဟာကြောက်ပါတယ်ဆိုတဲ့အဲ့လိုလိုတရားထိုင်နေဟာပါ냐ဆိုလက်တည့်တုံနေဟုတ်ကဲ့ပါအဲ့အကာလေးရောဒါဘယ်တော့ကြည့်ရမလဲပလန်လေးကိုလည်းဖြတ်ဆက်ကြည့်ပါဦးပြီးတော့ဟုတ်အဲ့ဒီတဲရလက်ဆောင်ကားလေးရောတိတ်ပြီးတော့မကြိုက်ခင်တော့ကြည့်ရမယ်ထင်ပါတယ်ဟုတ်ပါဘယ်လန်ဒရယ်နော်ဟုတ်ဇလန်ဒရယ်ပဲရှင်ဟုတ်ဟုတ်ကဲ့ပါအဲ့တော့ဒါအကယ်ဒမီရောတက်ဖြစ်မယ်လို့ကြားရဲဆိုဘယ်လိုတွေတက်ဖြစ်မလဲဟုတ်ကဲ့ဟုတ်ဟုတ်တဲရောဒီ၄ယောက်စလုံးဗာပေါ့နော်ဖေရောမေရောတဲရောကိုနေရောဗာနော်ဖိတ်စာရရဲ့အတွက်၄ယောက်လုံးတက်ဖြစ်မှာပါဟုတ်ကဲ့ဟုတ်ဝက်တာဖက်ရှင်တွေရောဘယ်လိုဖြစ်ထားပါလဲဟုတ်တဲရောရိုးရိုးပါပဲရိုးရှင်းမယ်ဗာနော်ဟုတ်ပြီးတော့ဒီပိုးတဲ့တိုက်တွေအာပြီးတော့ဒီလက်ဝတ်ရတနာတွေစပွန်ဆာရရဲ့အတွက်ဗာနော်ဟုတ်ကဲ့ဟုတ်စင်တူလေးတွေလားဟုတ်စင်တူလေးဖြစ်မယ်ဟုတ်အယောင်တူပါရောတက်လို့ရမလားအဲတဲရောဟာပေါ့အဖြူလေးတွေပဲဖြစ်မယ်ဟုတ်အခုနောက်ပိုင်းရွှေကြိုတွေကအရန်စူးစားတယ်ပြီးတော့ဒီဒီရွှေကြိုဆွဲအရာကိုသူတို့မြမြနုံနုံနဲ့ပါဝင်လာကြတဲ့သူတွေအရန်များတယ်ပေါ့နော်အဲ့အတွက်လည်းဝမ်းသာပါတယ်ဟုတ်တဲရူတော့လည်းအရန်စိတ်လှုပ်ရှားတယ်ပေါ့နော်ဒီတကယ်ဟိုမှာဒီစီနီယာကြီးတွေအကုန်လုံးကကိုယ့်အရှိတက်တဲ့မှာပြီးတော့ဒီဆင်အောက်မှာအကုန်လုံးကြည်နေရရှိမှာကိုကအမှားယွင်းမရှိအောင်နေရတယ်ပြီးတော့stage မှာကျတော့သူတို့လှေကားတက်တည်ရှိရဲအဲ့ဟာကြီးမချော်သွားအောင်အဲ့ဟာကြီးစိတ်ပူရဲပြီးတော့စင်ပေါ်မှာပြုံးမှုတော်တော်ခက်တယ်ပေါ့နော်အဲ့လိုတဲရုံကဆိုလို့ရှိရင်နှကန်းနေတုံနေအဲ့လိုမျိုးလေဟိုဒီကင်မရာကြီးဘာညာမှာတော့မပေါ်အောင်တတိထားနေရတကယ်တော့နှကန်းလို့အရန်တုံနေရလို့ပြီးတော့ရီဖို့အရန်ခက်တယ်ပေါ့နော်အဲ့ချိန်မှာဖြစ်တဲ့သူရဲ့စိတ်ကဟိုမတူဘူးပေါ့နော်ဒီပုံမှန်ငါဘယ်လိုနေလိုက်မယ်ဆိုရယ်စိတ်နဲ့တက်သွားလို့မရဘူးစင်ပေါ်ရလို့ရှိရင်တခုမဟုတ်တခုကတော့ဟိုစင်ရဲ့ဒီဟိုအဟံပေါ့နော်အဲ့လိုတခုမဟုတ်တခုကတော့လွယ်ရတာဖြစ်တာပဲပေါ့နော်ဟုတ်အဲ့တဲ့ရွှေကြိုကဒါပထမဆုံးစတက်ဖြစ်တာပေါ့နော်ပြီးတော့ရွှေကြိုနောက်ပိုင်းကျမှပဲဒီကိုယ်တိုင်တက်ဖြစ်တာဟုတ်ပြီးရနေတော့မခေါ်ဘူးလားမခေါ်ဟုတ်ပါတော့မလိုက်ချင်ဘူးအဲ့လိုတော့မလိုက်ချင်ဘူးတဲတော့ငငယ်ရကြတော့အဖေတယောက်ထဲတက်တဲ့နှစ်တည်းလည်းရှင်နောက်ပိုင်းကျမှဒီ +1 ပါတာမေမေလိုက်ဖြစ်တာပေါ့နော်အဲ့တော့တဲတော့ကတော့မလိုက်ဖြစ်ဘူး TV ရပဲကြည့်ရဟုတ်အဲ့ဒါဆိုရင်ရင်တော့ကိုတို့အလှည့်မကြဘူးပေါ့ကိုယ့်ကိုလုံးမှာအလှည့်ကြပါဟုတ်ကဲ့ဟုတ်ကဲ့ပါအဲ့တော့ဒီနေ့တော့ကဒီနေ့ဒါရင်ခေါ်ရအောင်မလားလို့လေးလေးဖြစ်တယ်ဦးခင်လိုက်ကားရဲ့လည်းရှိရဆိုတော့လေအဲ့တဲအဲ့လိုမမတို့မေတော့မှရင်ခေါ်လားပါလားဆိုဟိုတနေ့ကမေကိုပြန်မယ်မေတို့ဖေဖေကဘာကားရှိလို့လဲအဲ့တဲတိတိချာချာတော့မသိဘူးပေါ့နော်မင်းကဟာတာပါပဲတဲ့ဟိုယူယူပဲဆိုတော့တိတ်ပြောရင်မခုံပါဘူးဟုတ်အာဒီညမှာတော့အများကြီးပဲပေါ့နော်ပြီးတော့ဒီအာလူငယ်တွေကလည်းတည်င်းကြိုက်ရှိရပေါ့နော်အဲ့လိုကြတော့ဟိုတကယ်ရာတင်ရထိုက်တဲ့သူတွေကိုအများကြီးရစေချင်ပါတယ်လို့ဟုတ်ဟုတ်ကဲ့ပါကံကောင်းမရတော့စုမရတော့ဘူးပေါ့ကြားရဲဒါမဲ့ကတော့ရာသီချင်းလဲစိတ်လေးရတယ်ဟုတ်လို့လေးရှိတယ်ဟုတ်ဟုတ်အဲဒါကတော့ဟိုဇက်ကားလေးလဲသဘောကျတယ်ပေါ့နော်အဲအဲ့တော့ဟိုတစုပဲဖြစ်ဖြစ်ကိုကတော့ရာသီချင်းပါတယ်ဟုတ်ဟုတ်ကဲ့ဟုတ်ဟုတ်ဒီနေ့ကတော့တဲတို့ဒီရင်ဖွင့်ပြခြင်းဒီဆိုရဲ series ရဲ့ဒါကတော့ပဲပေးလိပါဟုတ်ဟုတ်အာဒီကားမှာကောင်းရင်ချမ်းပြီးတော့ဒါမရက်နာဘူးနဲ့အတူပါဝင်သွားမယ်ပေါ့နော်ဒီကားမှာတော့တဲကဒါမရက်နာဘူးရဲ့ညမနေရာနေပါမှာပါဟုတ်ကဲ့ဟုတ်အမားလည်းကတော့အလိုအဆုံကားတော့မရဘူးပေါ့နော်ဒါပေမဲ့အပြစ်မှာတော့ခင်တယ်ပေါ့နော်ဟုတ်ဟုတ်အမားကဒီဒါသူရှိခင် character ဆိုအရန်ပောက်ထားတဲ့ character ပေါ့နော်ဒီအခုကားမှာလည်းအခုလိုမျိုးလေးပြန်ပြီးတော့အတူတူရိုက်ကူရတဲ့အတွက်အရန်လည်းဝမ်းသာပါတယ်ဟုတ်ဒီဇက်ကလေးကသူကဟိုတမျိုးလေးထူးဆန်းတယ်ပေါ့နော်ပါဝင်တဲ့ဇက်ကောင်နဲ့အားလုံးတို့ပြီးတော့တဲ character လေးဆိုလို့ရှိရင်လည်းလောက်ကအဲဟိုသူဟာလေးနဲ့သူပေါ့နော်တဲသဘောကျတဲ့ character လေးလည်းတစ်ခုဖြစ်တယ်ပေါ့နော်ဟုတ်
ဒီကားလေးကတော့တဲရို့ရိုက်ကူအခုမှရိုက်ကူမယ်ပေါ့နော်ဒီကားလေးထွက်လာခါကျရင်အားပေးပေးပါအောင်ပြီးတော့ဒီကားမှာလည်းတဲနောက်ထပ်မတူတဲ့ကရက်တာလေးတစ်ခုအနေနဲ့မြင်ရမယ်ပေါ့နော်ဟုတ်ကဲ့